Now song chai, may only betray Ukraine, may only betray Russia, no Putin, no. Jin so chosen Yaldoma, chosen Yaldarama, you may have no, Putin ever ICC young man chosen, may only be ICC young man chosen, a go in a nilly, betray net da. Chosen Gurama, I do do young man gain side doma, chosen Nigo Boya. Alumi lava. Freedom of Myanmar channel မှာ ကြိုးဆိုး လိုက် ပါတယ်။ နေ့စဉ် တည်င်း သူ တည်င်း ကောင်း တွေ ကို တင်ဆက် ပေး မှာ ဖြစ် တဲ့ အတွက် ကြောင့် ကျွန်တော် ရဲ့ channel ကို subscribe လုပ် ထား ဖို့ တောင်း ဆို ပါရစေ။ နိုင်ငံ ဆွေးနွေး တောင်း တက် ချက် တွေ ကို ဝင် ရောက် ကြည့် ရှု လေ့လာ ဝေဖန် တောင်း တက် ကြပါ ခင်ဗျာ။ အားလုံး ကို အထူး ပဲ ကျေးဇူး တင် ပါတယ်။special တည်င်း ကြီး ပါ ဗျာ။ Navy or Gaussian win, Bomuji, men now eat. Name ye Quincy Mu, Kazem are Long John Yipi, Liu Abi to Allah Niare. Gay Mamma Lelu Miro, Mandali Malam Ho, Moya Malam Ho, Yango Malam Ho, Bade Malam Ho, Tauji Malam Ho, Mijina Malam Ho, Bamma Rero, Navy Roma.နေပြီးတော့မှဘိုးမူကြီးမင်းအောင်ကနေမီကွင်းစင်ခရီးစဉ်ကိုတော်မှလုံချိုကြီးအများအပြားနဲ့လှုပ်ဝတ်ပြီးတွားလာနေရတယ်ဆိုတော့အဲ့ဒါနေပြီးတော့နော်နေပြီးတော့လို့မြို့မာတော်မှစစ်ခွေးတွေကလုံချိုကြီးအများအပြားနဲ့လှုပ်ဝတ်ပြီးတွားနေရတယ်ဆိုတော့ရန်ကုန်ဆိုရင်တွားပြီးသူတို့ရန်ကုန်ဆိုရင်ဘယ်ကောင်မှသွားရမှာမဟုတ်တော့ရန်ကုန်သွားတာနဲ့တင်းကျပ်ကုန်သွားတာအတူတူပဲအေယာဝတီသွားတာနဲ့တင်းကျပ်ကုန်သွားတာနဲ့အတူတူပဲဘကိုးသွားတာနဲ့တင်းကျပ်ကုန်သွားတာနဲ့အတူတူပဲမန္တလေးသွားတာနဲ့တင်းကျပ်ကုန်သွားတာနဲ့အတူတူပဲစစ်ခွေးတွေဟာသူတို့စစ်တပ်နယ်မြေဖြစ်တဲ့စစ်ဌာနချုပ်နယ်မြေဖြစ်တဲ့လုံခြုံရေးစစ်ခွေးရဲခွေးတွေအများအများတက်ဆွဲထားတဲ့နေပြီးတော့လို့မြို့ကြီးမှတော်မှကိုင်းစင်ခီးစင်ကိုလုံချိုကြီးအများအပြားနဲ့လျှို့လျှို့ဝတ်ဝတ်သွာလာနေရတယ်ဆိုတော့ဟာနေပြီးတော့အချင်းကြီးမကောင်းတော့ပါလားအစ်စ်ခွေးကြီးအာနာသိမ်းထားတယ်လို့ဒါပြောတာနေပြီးတော့တမျိုးတော်မှမသွားရတော့ဘူးလားနေပြီးတော့ကိုတော်မှစစ်ခွေးကြီးဟာလုံးယုံရေးယူပြီးပေါ်ပေါ်တင်တင်နဲ့မသွားရကြတော့ဘူးလားအဲ့ဒါຫນွေဥတော်လည်းရဲ့အောင်မြင်မှုလို့ခေါ်တယ်နှစ်ပေါင်း80ကျော်တိုင်းရင်းသားတွေတိုက်တယ်တိုက်တယ်တခါမှမနိုင်ဘူး62ခုနှစ်တော်လည်းသမားတွေတိုက်တယ်မနိုင်ဘူး88တော်လည်းသမားတွေတိုက်တယ်မနိုင်ဘူး90နှစ်တော်လည်းသမားတွေတိုက်တယ်မနိုင်ဘူးဒီကနေ့ငါတို့2021 2023တော်လည်းသမားတွေဘလောက်တောင်တော်လဲငါတို့ပြည်သူတွေဘလောက်တောင်ညီညွတ်ကြသလဲဘလောက်တောင်တော်ကြသလဲဘလောက်တောင်ထက်မြက်ကြသလဲဆိုတာဒါတက်တည်ပဲမင်းအောင်လိုင်းရဲ့စစ်ဌာနချုပ်ဖြစ်တဲ့နေပြီးတော့စစ်ခွေးရဲခွေးတွေအများကြီးနဲ့လုံခြုံရေးယူထားတဲ့နေပြီးတော့အဲ့ဒီနေပြီးတော့ကြီးတောင်မှကွင်းစင်လေးလာတဲ့ခရီးစဉ်ကိုလုံခြုံရေးအများကြီးနဲ့လျော်လျော်ဝဝသွားနေရတဲ့စိုးတဲ့ကိုကဟာဘလောက်ရှက်ဆရာကောင်းလဲဟမ်ဘလောက်ရှက်ဆရာကောင်းလဲဒါကြောင့်မင်းအောင်လိုက်စစ်တဲ့နေပြည်တော်မှာတော်မှပေါ်ပေါ်တည်တည်သွားရဲလာရဲမရှိတော့ဘူးနေပြည်တော်မှာတော်မှလုံချိုရင်အများပြားနဲ့ခိုးချောင်ခိုးဝဲသွားနေရတဲ့စိုးတဲ့ကိုကတက်ပြောင်တက်ပြိုတက်ပြတ်တက်ကွဲနေပြီဘုန်းတို့ပြီးသူတွေမကြခင်အဆုံးသက်တိုက်ပွဲတွေနဲ့နေပြီးတော့ကိုမြို့သိမ်းတက်ပွဲတွေလာတော့မယ်ငါတို့အားလုံးနေပြီးတော့တို့ဆိုတဲ့ကြွေးကြော်ထားတဲ့အတန်နဲ့ပဲအတန်ကြောက်ဖားသိနေပြီအတန်ကြောက်ဖားသိနေပြီအခုမင်းအောင်လိုက်စစ်တဲ့တဲ့နေပြီးတော့ကိုတော်မှမသွားရဲမလာရဲတော့ဘူးဆိုတော့ဘလောက်တောင်ကြောက်နေတယ်လဲနော်တတော်လေးကိုစက်သိမ်းထစရာကောင်းတဲ့တည်င်းတတော်လေးကိုဝလုံးကွဲအောင်ရည်စရာကောင်းတဲ့တည်င်းနေပြီးတော့မှမသွားရတော့ဘူးဆိုတဲ့ကူကနောက်တစ်ခုကဒါလည်းပဲစပယ်ရှယ်တည်င်းကစစ်ခွေးတွေဟင်းသာကိုတော်ပ
ပုံမြင်လို့ပဲဇတုသာစပြီးတော့ဗကြခင်ပျက်စီးကြတော့မယ်အခုစစ်ခွေးတွေနေ့စဉ်ဒီပါဇတုသာတွေစားလာတာဘုရားတို့ကြားရတယ်ရန်ကုန်တိုင်းစစ်ဘက်ဆိုင်ရာမင်္ဂလာတုံစေတက္ကသိုလ်မှအရာရှိတဦးဖြစ်တဲ့ဘိုးကြီးရဲရင်ဆွေကိုတဲ့မင်းအွန်လိုင်းအားစော်ကားတိပို့စ်များအွန်လိုင်းတွင်ဖြန့်ဝေသည်ဟုဆွဆွဲချက်ဖြင့်အခုစစ်ဘက်ဆိုင်ရာတရားရုံးမှသေရန်ချမှတ်လိုက်တယ်။ကဲဒါစစ်ကိုချင်းချင်းနော်မင်းအွန်လိုင်းကိုဝေဖန်လို့ဝေဖန်တဲ့သူကဘိုးကြီးရဲရင်ဆွေတဲ့မင်္ဂလာတော်စေတက္ကသိုလ်ကအရာရှိတယောက်နော်တကယ်ပြောရင်တော့ပညာတက်ပေါ့ဗျာဒေါက်တာပေါ့မင်္ဂလာတော်စေတက္ကသိုလ်ကအရာရှိတယောက်ဘိုးကြီးရဲရင်ဆွေမင်းအွန်လိုင်းကိုဆိုရှယ်မီဒီယာပေါ်မှာအပြင်းအထန်ဝေဖန်ရကောင်းလားဆိုပြီးတော့ဖန်စီပြီးသေရန်ချပလိုက်တယ်ကဲဟင်သာကိုတော်ဇတုသာစာကုန်ကြပြီစစ်ခွေးချင်းချင်းပြန်ပြစ်သက်ကုန်ကြပြီစစ်ခွေးချင်းချင်းဝေဖန်ကုန်ကြပြီစစ်ခွေးချင်းချင်းဝေဖန်ရကောင်းမလားဆိုပြီးတော့ပြန်ဖမ်းပြီးဒေရဏီချကုန်ကြပြီစစ်ခွေးချင်းချင်းစစ်တိုင်းမှုတွေပင်လယ်ကမ်းရိုးဒေသစစ်တိုင်းမှုတွေဗိုလ်ချုပ်တွေကိုပြန်ဖမ်းရာဓုတွေဖြုတ်ရာဓုတွေဖြုတ်လိုက်တက်လိုက်နဲ့အပြောင်းအလဲတွေလုပ်ဓာရီအကုန်လုံးဟာဟင်းသာကိုတောင်ဆက်ဇတုသာစားကုန်ကြပြီเนาะစစ်ခွေးတွေလည်းပဲစာတက်ကုန်ကြပြီမင်းအွန်လိုင်းကသူ့သဘောမကျရင်အကုန်လုံးကိုယာတုဖြုတ်ကြတယ်အကုန်လုံးကိုသေရန်ပြီးတယ်အကုန်လုံးကိုဖမ်းတယ်အကုန်လုံးကိုတတ်တယ်အဲ့ဒီလုံးရက်တည်းဟာသူတို့စစ်တက်ထဲမှာကိုကသဘောမကြကြဘူးเนาะသဘောမကြကြဘူးအခုစစ်တပ်ထဲမှာမင်းအွန်လိုင်းကိုတော်မှမင်္ဂလာတုံကအရာရှိဘိုလ်ကြီးတွေဝေပန်ရမလားဆိုပြီးပြန်ဖမ်းတာပြန်ဖမ်းတော့တော့မှရိုးရိုးဖမ်းတာမဟုတ်သေရန်ပေးတယ်နောက်တစ်ခါကအလားတူဒုတိယဘိုလ်မှုကြီးအောင်ခန့်ကိုကိုလည်းတက်တွင်းတည်ပေးမှုများပြုလုပ်သည်ဆိုပြီးတော့ထောင်တန်နှစ်40ချမှတ်တယ်။ကဲဒုရယဘုံမှုကြီးတဲ့ယာဒုကမသေးဘူးနော်။အောင်ခန့်ကိုတဲ့ဒုရယဘုံမှုကြီးအောင်ခန့်ကိုတက်တွင်းဖျဲသည်တည်ပေးလောက်ရမလားဆိုပြီးတော့ဖန်စီပြီးတော့ထောင်တန်နှစ်40တောင်ချမှတ်တယ်။ပြောပြချင်တာကစစ်တိုင်းမှုတွေကိုယ်တိုင်ဖျဲသည်တွေဖြစ်ကုန်ကြပြီ။စစ်ဘေကျုပ်တွေကိုယ်တိုင်ဖျဲသီးတွေဖြစ်ကုန်ကြပြီနောက်ဆုံးမင်းအောင်လိုင်းရဲ့လူယုံကြီးတေစာကျော်ကိုယ်တိုင်ဖျဲသီးတွေဖြစ်ကုန်ကြပြီပြီးတော့လက်အောင်ငယ်သားစစ်ခွေးတွေကမင်းပါကောင်လဲငါပါကောင်လဲဆိုပြီးတော့ခြေရာချင်းတိုက်ပြီးတော့ပြစ်တက်ကုန်ကြပြီအဲ့ဒါမင်းအောင်လိုင်းစစ်တက်ထဲမှာမုတ်ဆိုးကတားကောင်ဖြစ်တားကောင်ကမုတ်ဆိုးဖြစ်ပြီးတော့တောမှောက်တယ်လို့ခေါ်တယ်ပြည်သူကိုနှိပ်စက်ခဲ့သမျှရက်စက်ခဲ့သမျှစော်ကားခဲ့သမျှအကြံဖက်ခဲ့သမျှမရမ်းခဲ့သမျှအဲ့ဒါကိုအကြီးကြီးပြန်လဲတယ်လို့ခေါ်တယ်ပြည်သူရဲ့ကျင်စာတွေပြန်ပြီးခံရတယ်လို့ခေါ်တယ်ဝတ်လဲတာတော့မှရိုးရိုးလဲတာမဟုတ်ဘူးအတိုးနဲ့ကိုလဲတာနော်တရာတို့တထောင်တို့တထောင်တို့တသိန်းတို့တသန်းတို့ဒဂရီတို့နဲ့ကိုလဲတာလဲတာအိုးဘေးရောက်လိုက်စစ်တပ်ဖယိုးပရဲနဲ့ပျက်စီးကုန်ပြီအချင်းချင်းပြန်တက်ကုန်ကြပြီအချင်းချင်းပြန်ဖန်းကုန်ကြပြီအချင်းချင်းသစ္စာတွေဖောက်ကုန်ကြပြီအချင်းချင်းရာဓုတွေဖြုတ်ချကုန်ကြပြီအချင်းချင်းနောက်ဆိုရင်ကြီးကြီးကျယ်ကျယ်ကြီးပြန်တက်ကုန်ကြတော့မှအဲ့ဒါတကယ်နေဦးတော်လေးရဲ့ကောင်းမွေးဆိုတဲ့သတင်းတွေပဲဖြစ်တယ်နေဦးတော်လေးရဲ့ကောင်းမွေးဆိုတဲ့သတင်းတွေပဲဖြစ်တယ်နောက်တစ်ခုကကြရလို့ခေါ်တဲ့ကရဏီပြည်နယ်မှာတဲ့စစ်ရှုံးနေတဲ့စစ်ခွေးတွေနော်ဗတ်ပြောင်းခိုလုံခြင်းလို့ရှိရင်အမြန်ဆုံးဆက်သွယ်နိုင်ပါတယ်ဆိုပြီးတော့
KMPB ကဒီကနေ့ထုတ်ပြန်တယ်ကြရလို့ခေါ်တဲ့ကရင်နီပြည်နယ်မှာရှိတဲ့ KMPB ပေါ့ဗျာထုတ်ပြန်တယ်စစ်ခွေးတွေမင်းတို့ကုံတော့မယ်နော်မင်းတို့အရှေ့တန်းမှာအလောင်းတွေပုံထက်နော်ဘုံကရင်လှဲ့တဲ့အတိုင်းပဲလက်နက်တွေအများကြီးလှူဒန်းเอ้เมนูไม่เตยจินผู้ซอยงารุ KMDN เนี่ยปูป้องบางารุสิโคลงมาဆိုပြီးတော့ဒီကနေ့ဒါ KMDN က KMPB ကကြော်ညာတယ်ဒါကြောင့် PD ရဲ့ကိုးကွယ်ဥစ္စာကြွယ်အပေမကြနိဗ္ဗာန်ရာစစ်ခွေးတွေဘောမာတွေပြူစောတိတွေမဘာသာတွေကြမ်းဖို့တွေ PD ရဲ့ကိုးကွယ်ဥစ္စာကြွယ်အပေမကြနိဗ္ဗာန်ရ PDF တွေကိုကိုးကွယ်ပြီးသူကိုကိုးကွယ်သူတို့ပစ္စည်းဥစ္စာလည်းရတယ်ပတ်စံလည်းရတယ်လက်နဲ့တလက်ပါလိုင်းသိန်း50ရတယ်ဩပြီးသူတွေကသူတို့ကိုချစ်ကြတယ်ကောက်ကောက်ဘုံကိုဆက်ဆံကြတယ်ကောက်ကောက်ဘုံကိုကျွေးမွေးကြတယ်နော်စစ်တပ်ဘက်မှာနေတော့စစ်ခွေးစစ်တပ်ဘက်မှာနေတော့ရဲခွေးစစ်တပ်ဘက်မှာနေတော့ဘောမအော်ပြည်သူနဲ့ပူးပေါင်းလိုက်တော့ပြည်သူရဲ့အချစ်တော်တွေဖြစ်သွားတယ်။အဲ့တော့အခုတိုင်းရင်းသားလက်နက်ကိုင်တွေကစစ်ခွေးတွေကိုမင်းတို့မသေးခြင်းဘူးဆိုရင်ငါတို့နဲ့ပူးပေါင်းမှာငါတို့ကြီးခိုးလုံးမှာဆိုပြီးတော့ဖိတ်ခေါ်နေတော့သွားပြီးတော့ကိုးကွယ်ကြပူးပေါင်းကြပီရီယာကိုးကွယ်ဥစ္စာကြွယ်အပေမကြနိဗ္ဗာန်ရာပီရီယာကိုးကွယ်တဲ့အတွက်ကြောင့်ပတ်စံလည်းရတယ်ပြည်သူရဲ့အချစ်ကိုလည်းခံရတယ်အသက်လည်းမသေးဘူးတော့အပယ်လည်းမကြဘူးနိဗ္ဗာန်လည်းရအောင်ပဲဆိုတော့အများကြီးပဲအများကြီးပဲနောက်တစ်ခုကအေယဝရီတိုင်းအတွင်းစစ်ကောင်စီတက်ရင်အလိုက်တက်တွင်းရိတ်ခါအဖြစ်ပိုးစားပြီးဆုပ်ပြတ်တက်နေတဲ့မှုတက်နေတဲ့ဆန်တွေကိုထုတ်ပေးမှုကြောင့်တက်မိသားစုဝင်များအနေဖြင့်စစ်တပ်ကပေးတဲ့ဆန်များကိုစားလို့မရသည့်အတွက်ကြောင့်အပြင်ကဆံများကိုဈေးကြီးကြီးပေးပြီးဝယ်စားနေရတယ်။ကဲ။အဲ့ဒီတရင်ကပေါ်သေးသေးတရင်မဟုတ်ဘူးနော်။မင်းအောင်လိုက်စက်တက်ကသူ့အတွက်ရှေတန်းထွက်ပြီးပေးပေးနေတဲ့ကြုံငနွားတွေစစ်ခွေးတွေစစ်ခွေးဝယ်စားတွေနော်စစ်ကြုံတွေကိုဘလို့ဆက်ဆံလဲဆိုတာအဲ့ဒါဖဖို့တို့ပြည်သူတွေသိရတာပေါ့အခုစစ်ကြုံနေစစ်ကြုံနေရဲ့မိသားစုတွေကြုံဝဲစားငနွားတွေရဲ့မိသားစုတွေကိုမဲအောင်လိုက်ကပိုးစားမှုတက်နေတဲ့ဆန်အစုပ်ပလုတ်တွေကိုစစ်တပ်ရဲ့ရိတ်ခါအဖြစ်ပေးတယ်တဲ့နော်ပိုးစားပြီးတော့မှုတက်နေတဲ့ဆန်အစုပ်ပလုတ်တွေကိုစစ်တပ်ရဲ့ရိတ်ခါအဖြစ်ပေးတယ်ကဲစဉ်းစားကြည့်နော်အဲ့ဒါသူ့အတွက်အသက်သေးပြီးနေတဲ့ဒီစစ်ခွေးတွေကိုပေးတဲ့တက်ရဲ့ရိတ်ခါတဲ့အခုစစ်တက်ထဲကကြုံခံနေတဲ့စစ်ခွေးတွေရဲ့မိသားစုတွေရဲခွေးတွေရဲ့မိဘစုတွေဘောမတွေရဲ့မိသားစုတွေပြူစောတွေရဲ့မိသားစုတွေမဲအောင်လိုက်ဘလို့ကျွေးနေလဲဘလို့ဆက်ဆံနေလဲပိုးကြိုက်နေတဲ့မှုတက်နေတဲ့ဆန်အစုပ်ပလုတ်တွေကိုကျွေးတယ်ဆန်အစုပ်ပလုတ်တွေကိုပေးတယ်အဲ့ဒီဆန်အစုပ်ပလုတ်တွေကိုမစားနိုင်လို့ဆိုပြီးတော့စစ်တပ်မိသားစုဝင်တွေကအပြင်ကရောင်းတဲ့ဆန်တွေကိုပဲဈေးကြီးကြီးနဲ့ပေးဝယ်ပြီးစားတောက်နေရတယ်။အဲ့ဒါပဲ။ဒါကြောင့်ကျုံနေဟာကျုံအစားစားပဲစားရတယ်။ကျုံဝဲစားငနွားတွေဟာလည်းပဲနွားတွေစားတဲ့အစားစားပဲစားရတယ်။ပိုးကြိုက်မှုတက်နေတဲ့ဆန်တွေကိုပဲစားရတယ်။အဲ့ဒါကျွန်စိတ်ရှိတဲ့ကောင်နေကျွန်လို့ဆက်ဆံခံရတာကျွန်စိတ်ရှိတဲ့ကောင်နေကျွန်လို့ဆက်ဆံခံရတာဘဘတို့ပြည်သူတွေသိထားရမှာကဘဘတို့ပြည်သူတွေကိုတက်တွင်းတဲ့ကဘလို့တည်င်းကိုပေးလိုက်လဲဆိုရင်မင်းအောင်လိုက်စက်တဲမှာရိတ်ခါမရှိတော့ဘူးဆိုတာအဲ့ဒါတက်တည်ပဲမင်းအောင်လိုက်စက်တဲမှာရိတ်ခါမရှိတော့တဲ့အတွက်ကြောင့်ပိုးကြိုက်မှုတက်နေတဲ့ဆန်အစုပ်ပလုတ်တွေကိုပဲအခုသူတို့တက်တွင်းထဲမှာတက်တွင်းရိတ်ခါပြပေးနေရတယ်ဆိုတော့မင်းအောင်လိုက်စစ်တက်ထဲမှာငွေလည်းမရှိရွှေလည်းမရှိဒေါ်လာလည်းမရှိလမ်းနဲ့ခရမီးကြောင်လည်းမရှိစစ်ခွေးလည်းမရှိရဲခွေးလည်းမရှိကြုံလည်းမရှိဘောမှလည်းမရှိရိတ်ခါလည်းမရှိမီးကုံရမ်းကုံရိတ်ခါကိုတက်တွင်းတပုံထတော့မီးတဲ့
မကြခင်မိကုံရန်ကုံရိတ်ခါကုံတက်တွင်းသဘုံထတော်မူအခုမိကုံရန်ကုံရိတ်ခါကုံတက်တွင်းသဘုံထနေပြီအချင်းချင်းပြန်ဖန်းကုံကြပြီအချင်းချင်းပြန်တက်ကုံကြပြီအချင်းချင်းဖျဲသီးတွေလုတ်ကုံကြပြီအချင်းချင်းယာရုတွေဖြုတ်ကုံကြပြီအချင်းချင်းဟိုပြောင်းဒီပြောင်းဖြုတ်တက်တွေလုတ်ကုံကြပြီနော်နေပြီးတော့လို့စစ်တပ်ရဲ့အမာခံမြို့ကြီးမှတော်မှသူတို့လုံးကြုံကြီးအများအပြားနဲ့ပေါ်ပေါ်ဒီနေမသွားရတော့ဘူးခိုးချောင်ခိုးဝဲသွားနေရတယ်ဟောဒါကြောင့်စစ်တပ်ဟာအဖက်ဘက်ကပြိုလဲကုန်ပြီအဖက်ဘက်ကပြိုကျကုန်ပျက်စီးကုန်ပြီဒါကြောင့်ဘုန်းတို့ပြည်သူတွေသိထားရမှာကစစ်တပ်မှာမီးကုန်ရန်ကုန်ရိခါကုန်နေပြီမကြခင်တက်တွင်းသဘုံထလိုက်မြဲမကြခင်တက်တွင်းသဘုံထလိုက်မြဲသဘုံထတော့မှရိုးရိုးထမှာမဟုတ်ဘူးစစ်ခွေးတွေအချင်းချင်းမင်းပါကောင်လဲငါပါကောင်လဲဆိုပြီးခြေရာတိုင်းပြီးတော့ကြီးကြီးကျယ်ကျယ်ကိုပြန်ပြီးတယောက်နဲ့တယောက်ပြစ်သက်ကုန်ကြလိုက်မယ်အဲ့လိုသဘုံကြီးထလိုက်မယ်မိဘုံရန်ကုန်ရိတ်ခါကုန်တက်တွင်းသဘုံထတော့မီဒါဟာတိတ်မှန်တဲ့ဇာတာဖြစ်တယ်အခုကိုရိတ်ခါကုန်ပြီလေရိတ်ခါကုန်တဲ့အတွက်ကြောင့်တို့စစ်တဲ့ထဲမှာပိုးကိုက်ချစာမှုတက်စုပ်ပြတ်တတ်နေတဲ့ဆန်ရိတ်ခါတွေကိုအခုပေးလို့စစ်တပ်မိသားစုဝင်တွေမစားနိုင်လို့အပြင်ကနေဝယ်စားနေရတယ်ဆိုတော့ဘုန်းတို့ပြည်သူတွေစဉ်းစားကြည့်မဲအောင်လားစစ်တပ်ထဲမှာရိတ်ခါမရှိတော့ဘူးပတ်စံမရှိတော့ဘူးဒေါ်လာမရှိတော့ဘူးရွှေမရှိတော့ဘူးငွေမရှိတော့ဘူးစစ်ကွေးမရှိတော့ဘူးရဲကွေးမရှိတော့ဘူးဘောမမရှိတော့ဘူးပြူစော်ဒီမရှိတော့ဘူးဘာဆိုဘာမှမရှိတော့ဘူးမကြခင်ပြောင်တော့မှာကုန်တော့မှာဒါနေဦးတော်လည်းနှစ်နှစ်နဲ့ကိုးလာပဲရှိသေးတယ်နောက်တစ်ခုကဂီတစာပေရုပ်ရှင်နဲ့လူမှုကွန်ရက်ကိုပါထပ်မံထိန်းချုပ်ရန်အကြံဖက်မင်းအောင်လိုင်းကအခုစေခိုင်းထားတယ်ပြောချင်တာကစာပေဂီတရုပ်ရှင်နဲ့ဒီအမှုပညာတွေကိုမင်းအောင်လိုင်းကထိန်းချုပ်မယ်ထိန်းချုပ်ပြီးတော့တော်လန်ရေးသတင်းတွေဖုံးလွှမ်းအောင်လုပ်မယ်နောက်တစ်ခုကsocial media လို့ခေါ်တဲ့လူမှုကွန်ရက်တွေကိုရန်တိုက်ပေးမယ်ဖြတ်စည်းမယ်မျိုးတော်လေးသတင်းတွေမတက်အောင်သူလုပ်မယ်အခုလဲကြည့်လေဘုန်းဘုရားမျိုးတော်လေးမှာတကယ်ထောက်ဖို့အကြီးစားတွေတကယ်မှန်မှန်ကန်ကန်လုပ်နေတဲ့သူတွေတကယ်အောင်မြင်ကြောကြားနေတဲ့သူတွေကိုစစ်တပ်ကလော်ဘီတွေကအကောက်တုတွေနဲ့ပုံအမျိုးမျိုးဖုံတို့ဖျက်ဆီးကြတယ်တိုက်ခိုက်ကြတယ်တော့ထောက်ဖို့တွေကိုမယုံကြည်အောင်စစ်တပ်ကအခုမှိုင်းတိုက်လာကြတယ်ဘယ်ထောက်ဖို့ကဘလူတွေအလွဲသုံးစားလုပ်တာဘယ်ထောက်ဖို့ကဘလူတွေစီးပွားရေးတွေလုပ်တာအဘယ်ဒေါ်လာရေးသမားကဘာတွေလုပ်တာဆိုပြီးတော့စစ်တပ်ကအကောက်တုပေါင်းများစွာနဲ့ပြည်သူတွေရဲ့ဈာကိုဘုဖို့တို့အစိတ်ခတ်လာတာတွေ့ရတယ်။အဲကြောင့်ဘုဖို့တို့ဓာရီကိုတော်လိုက်ပြီးကန်ဒီမှာပို့ပြီးသတိထားရမယ်။ဒါစစ်တပ်ကရွေချက်ရှိရှိနဲ့ဝါရဖြန့်နဲ့အစိတ်ငွေတွေကိုဘုဖို့တို့ပြည်သူတွေဈာကိုထုတ်လွှင့်နေတာဖြစ်တယ်။အစိတ်ငွေတွေအများကြီးထုတ်လွှင့်နေတယ်။တော်လိုက်ကိုပြက်ပြားအောင်တော်လိုက်ကိုနောက်နှေ့အောင်နော်တော်လည်းမှာရှုံးအောင်အစိတ်မှုတွေထုတ်လွှင့်နေတယ်ဘဘတို့နားတွေကိုအစိတ်ခတ်တယ်မျက်စိတွေကိုအစိတ်ခတ်တယ်တော်လည်းတမားအချင်းချင်းသဘောထားကွဲလဲအောင်တော်လည်းတမားအချင်းချင်းအထင်သေးအောင်အမြင်သေးအောင်တော်လည်းတမားအချင်းချင်းယံဖြစ်အောင်တော်လည်းနောင်နေအောင်တော်လည်းပြက်စီးအောင်အမျိုးမျိုးသူတို့တွေနှီးပေါင်းစုံနဲ့လှုပ်ဆောင်လာကြတယ်အမျိုးမျိုးနှီးပေါင်းစုံနေနဲ့သွေးခွဲလာကြတယ်နားတွေကိုအစိတ်ခတ်လာကြတယ်မျက်စိတွေကိုအစိတ်ခတ်လာကြတယ်ဓာတ်တွေကိုဘုန်းဘုန်းတို့ပြည်သူတွေကဒါတော်လည်းပြီးကန်ဒီဒီလိုဖြစ်လာတယ်ဆိုတာဒါတဘာဝပဲတော်လည်းပြီးကန်ဒီသူတို့မနိုင်တော့ဘူးလေလက်နဲ့တိုက်လဲမနိုင်တော့ဘူးဗဇက်နဲ့တိုက်လဲမနိုင်တော့ဘူးလေနဲ့တိုက်လဲမနိုင်တော့ဘူးစစ်တိုက်လဲမနိုင်တော့ဘာနဲ့တိုက်တိုက်မနိုင်တော့တဲ့အတွက်ကြောင့်နောက်ဆုံးဘာနဲ့တိုက်လဲတော်လိုင်းသမားချင်းချင်းအထင်သေးအောင်အမြင်သေးအောင်ရံဖြစ်အောင်သွေးခွဲအောင်တော်လိုင်းနောက်နှိမ့်အောင်တော်လိုင်းကိုကြောက်အောင်တော်လိုင်းပြက်စီအောင်
အစိတ်ငွေတွေထုတ်လွှင့်ပြီးတော့မျက်စိတွေအစိတ်ခတ်နားတွေအစိတ်ခတ်ပြီးတော့လောက်ကြံတဲ့နေနဲ့လောက်ကြံဇလန်းနေနဲ့เนาะဇညွန်းဇလန်းကောင်းကောင်းရေးပြီးတော့ဘုဖို့တို့ထိုးခွဲလာလိုက်မယ်ထိုးခွဲလာလိုက်မယ်ကြောက်စရာအကောင်းဆုံးကဖြတ်လေးဖြတ်ထဲမှာရန်တိုက်ပေးတဲ့ဖြတ်ဟာအကောင်းဆုံးပဲဖြတ်လေးဖြတ်ထဲမှာကြောက်စရာအကောင်းဆုံးကရန်တိုက်ပေးတဲ့ဖြတ်ဘဘလို့ရံဖြစ်လာလိုက်မယ်အထင်သေးလာလိုက်မယ်နားလည်မှုတွေကွဲလွဲလာလိုက်မယ်ဒါဆိုရင်တော်လည်ရေးကြီးဟာပြည့်စည်သွားလိုက်မယ်ဒါတွေကိုဘဘလို့ပြည်သူတွေကသတိဝရိယထပြီးတော့ဉာဏ်နာဉာဏ်မျက်စိတွေနဲ့ဟုတ်ချင်းမဟုတ်ချင်းကိုခွဲခြံဝေဖန်ကြပါဒါသိရေးကြီးတယ်ဖြတ်လေးဖြတ်ထဲမှာကြောက်စရာအကောင်းဆုံးကရန်တိုက်ပေးတဲ့ဖြတ်ဒုတိယကမ္ဘာစစ်တုန်းကအမေရိကန်ကဂျပန်နိုင်ငံဟီရိုရှိမာမြို့ကိုအနုယူပုံကြီးပစ်ချလိုက်တယ်ဂျပန်စစ်ရှုံးသွားတယ်အေးဒီကနေ့မင်းအောင်လှိုင်ကဘုန်းဘုန်းတို့ပြည်သူတွေကြားထဲမှာမဟုတ်မဟုတ်တည်င်းနေအဖင်းနေအတင်းနေနဲ့အနုယူဘုံထက်အစတရာကြီးမာတဲ့ရန်တိုင်ပေးတဲ့ဖြတ်အစိတ်ငွေတွေကိုထုတ်လွှင့်နေတယ်အစိတ်ငွေတွေကိုကြဲချနေတယ်ဓာတွေကိုညံနာညံမျက်စိတွေနဲ့ဆုံးဖြတ်ကြပါရှောင်ကြဉ်ကြပါလို့ဘုံဘုံကဒါသတိပေးလို့တယ်ပေါ့နော်နောက်တစ်ခုကစာအုံးစီလုပ်ငန်းရှင်ဥက္ကဋ္ဌဥဆန်လင်းနှစ်စီကုံတကြီး၄ယောက်ကိုတဲ့စစ်တပ်ရဲ့အထူးစုံစမ်းရေးစစ်ဆေးရေးဌာနစာရဖကဖန်စီပြီးတော့အခုစစ်ဆေးနေတယ်တဲ့။ဘာကြောင့်စစ်ဆေးတာလဲဆိုရင်သူတို့တတ်မှတ်ထားတဲ့စီစေးနှုံးနဲ့မရောင်းလို့တဲ့။ဘလို့လို့သူတို့တတ်မှတ်ထားတဲ့စီစေးနှုံးနဲ့ရောင်းလို့ရမှာလဲ။ဒေါ်လာတွေကိုသူတို့အကုန်သိမ့်နေ။ဟောအခွန်ငွေတွေကိုတိုးကောက်တယ်။ပြီးတော့မင်းအွန်လိုင်းရဲ့လုပ်ရတဲ့ကြောင့်ငွေကြေးတနတွေအကုန်ဖောင်းပွားတယ်။ဒေါ်လာလည်းမရှိအခွန်တွေကလည်းများငွေတွေကလည်းဖောင်းပွားဆိုတော့စီတပိတ်တာကိုသူတို့တတ်မှတ်တဲ့ဈေးနဲ့ဘယ်လိုလုပ်ရောင်းလို့ရမှာလဲရောင်းတဲ့ကုန်တယ်ကလည်းပဲအရှုံးခံပြီးရောင်းရပါလေအဲ့တော့သူတို့တတ်မှတ်တဲ့ဈေးနဲ့မရောင်းရလားဆိုပြီးတော့ဒါစီကုန်တယ်ကြီး9ယောက်ကိုဖမ်းဆီးပြီးတော့စစ်ဆေးတယ်နော်ဖမ်းဆီးခံရရတဲ့စီကုန်တယ်အသင်းဥက္ကဋ္ဌပြန်လွတ်လာပြီတဲ့အခုလုပ်ငန်းရှင်အများအပြားကိုဖမ်းဆီးစစ်ဆေးဖို့အတွက်မင်းအွန်လိုင်းတို့ပြင်ဆင်နေတယ်။ကဲခရိုနီခရိုဝါခရိုပြတွေတွားပြီနော်ခရိုနီခရိုဝါခရိုပြတွေဒီလောက်တော်လန်ရေးကြီးဖြစ်တိုင်းပြည်ဒုက္ခရောက်သူတို့ပါမလာဘူးခရိုနီခရိုဝါခရိုပြတွေမင်းအွန်လိုင်းအောက်မှာပဲစီးပွားရေးလုပ်နေကြတယ်မင်းအွန်လိုင်းအောက်မှာပဲမင်းအွန်လိုင်းနဲ့တွဲပြီးတော့ဇိမ်ခံနေကြတယ်ຫນွေອຸດໍລະຍີກໍເບນາມາມາປາບູງາໂລດໍຫນွေອຸດໍລະຍີເລົ່າຍາມາຈောက်ແດກວ່າກູຊີບໍ່ຫຍັງກູເລົ່າແມ່ສຸບີຄໂລນິຄໂລວາຄໂລພະດີຊັງຍິດປີດໍເນາະຕໍມີລອງຕໍຈອງລະຄະມောင်းຄັດຈາລະຕ້າຍມີດີເລົ່າດຸກຂາຍ້ອງຫນີແດອ່ເຈິງໂຕລູດີກະດໍລະຍີມາເບນາມາມາປາບູໂຕລູຊີບໍ່ຫຍັງເລົ່າດາຫ້າມາແປເລົ່າຫນີຈາແດງາໂລກະດໍເປມາຈောက်ລູຫນွေອຸດໍລະຍີမເລົ່າຜູ້ກູຊີບາຍກູເລົ່າແມ່ງາໂລກະດໍແມ່ນອອນລາຍຜັດຂັນມາຈောက်ລູດໍລະຍີမເລົ່າຜູ້ກູຊີບາຍກູເລົ່າແມ່ງາໂລກະດໍງາໂລຍຊີ້ໃສງອົກສາດີກູແມ່ນອອນລາຍໄຊໄປມາຈောက်ລູດໍລະຍີမເລົ່າຜູ້ກູຊີບາຍກູເລົ່າແມ່ສຸດແຄຣໂນີຄຣໂວຄຣໂປຍາດີອະຄຸດໍຫັ້ນໝັດຈາເຕີດາອະຄຸດໍອັນດາດີອະກົກລູອະຄຸແມ່ນອອນລາຍເຕີບີ້ຊວຍລົງງານຊິນດີດໍລາລົງງານຊິນດີບານລົງງານຊິນດີຊີລົງງານຊິນດີမြန်မာနိုင်ငံမှာရှိရှိသမျှစီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးကိုအခုမင်းအောင်လိုက်အကုန်ဖမ်းဟမ်အကုန်ဖမ်းသူတို့ကိုအကုန်ငွေညှစ်သူတို့ပိုင်ဆိုင်သမျှတွေကိုအကုန်သိမ်းအဲ့ဒါကောင်းကြသေးရဲ့လားကောင်းကြသေးရဲ့လားဟမ်အခုတော့သွားပြီပေါ့အခုတော့မင်းအောင်လိုက်သွားပြီအခုတော့မင်းအောင်လိုက်အောက်မှာဇိတ်ရစ်နေတဲ့ခက်ပြတ်တထေးတွေနော်ခက်ပြတ်တထေးတွေအခုတော့သွားရှာပြီးခက်ပြက်တထေးတွေအဲ့ဒါကိုစစ်စစ်ကြောင်းကကိုမေကွန်နိုင်ရေးထားတဲ့စုစကားစစ်စင်ရေးတဲ့နော်
စုစကားစစ်စီဘုံလို့စုစကားဘုံနာဆိုတာလှူတာအကုန်စားတာလှူတာအကုန်စားတယ်စုစကားဘုံစားအခုမင်းဟောင်းလိုက်ကလည်းပဲသူပတ်ဆံမရှိတော့တဲ့အချိန်တရောင်းသားဖြစ်နေတဲ့အချိန်ခွေးဖြစ်နေတဲ့အချိန်နော်သူ့ရဲ့စစ်ခွေးဝန်တန်းရဲခွေးဝန်တန်းတွေကိုတော့မှပိုးကိုက်ဆန်နေမှုတက်နေတဲ့ဆန်နေကျွေးနေရတဲ့အချိန်မှာကရိုနီကရိုဝါခရိုပြာတွေကိုအကုန်ဖမ်းကုန်ဖမ်းဒီလိုပဲ1968ခုနှစ်တုန်းကလည်းပဲကုန်တဲ့အမျိုးအစားပေါင်း900နီးပါးကိုဖမ်းဆီးခဲ့တယ်ဘာလို့ဖမ်းဆီးခဲ့တာလဲဆိုရင်အခုလိုကုန်စည်နှုန်းတက်နေတာတွေငွေတွေပေါက်ပွားနေတာတွေငါတို့အာဏာသိမ်းလို့မဟုတ်ဘူးမင်းတို့စီးပွားရေးသမားတွေကြောင့်မင်းတို့စီးပွားရေးသမားတွေကြောင့်ဆိုပြီးတော့မင်းအွန်လိုင်းကသူအသုံးမကျတာကိုဝန်မခံဘဲနဲ့ဘာလုပ်လဲစီးပွားရေးလုပ်ငန်းရှင်တွေကိုလွှဲချတယ်စီစေးတက်တာမင်းတို့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ရွှေစေးတက်တာမင်းတို့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ဒေါ်လာစေးတက်တာမင်းတို့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ငွေကြေးတွေဖောက်ပွားတာမင်းတို့ဘဏ်လုပ်ငန်းရှင်တွေကြောင့်အိုးကုန်းကောင်ပြောရင်မြန်မာနိုင်ငံမှာဖြစ်တယ်များအကုန်အကြောင်းအကုန်လို့မင်းတို့စီးပွားရေးသမားတွေကြောက်ဖြစ်နေတာဟင်သူအတုံးမကြလို့ငွေကြေးတွေဖောင်းပွားတာသူအတုံးမကြလို့တိုင်းပြက်တာပြည်ပြက်တာတိုင်းပြည်ဒုက္ခရောက်တာတိုင်းပြည်ရစရာမရှိတော့တာအဲ့ဒါကိုဝန်မခံဘူးသူအတုံးမကြလို့တိုင်းပြည်ကြီးပျက်စီးဆုံးရှုံးနေတာကိုသူဝန်မခံဘူးအဲ့ဒါကိုစီးပွားရေးလုပ်ငန်းရှင်တွေကြောက်ဆိုပြီးတော့စီးပွားရေးလုပ်ငန်းရှင်တွေကိုရွှေစည်းတက်တာလဲမင်းတို့ကြောက်ငွေစည်းတက်တာလဲမင်းတို့ကြောက်ငွေကြီးတွေဖောင်းပွားတာလဲမင်းတို့ကြောက်ကုန်စည်းနှုန်းတွေကြီးတာလဲမင်းတို့ကြောက်ပြီးသူတွေဒုက္ခရောက်တာလဲမင်းတို့ကြောက်ဆိုပြီးတော့အကုန်လုံးအပြစ်တွေအကုန်လုံးကိုဘာဘယ်သူ့ကိုလွှဲချလဲဆိုတော့စီးပွားရေးလုပ်ငန်းရှင်တွေကိုလွှဲချတယ်နေဝင်းလည်းပဲ1968ခုနှစ်တုန်းကအဲ့ဒီလိုပဲ62ခုနှစ်မှာအာဏာသိမ်းတယ်မြန်မာနိုင်ငံကြီးစားစရာမရှိတော့ကောဆင်းရဲမွဲကျသွားတယ်အဲ့ဒီအချိန်မှာမြန်မာနိုင်ငံကြီးဆင်းရဲမွဲတေတာမင်းတို့လုပ်ငန်းရှင်တွေကြောက်ဆိုပြီးတော့လုပ်ငန်းရှင်ပေါ့900နီးပါးကိုအကုန်ဖမ်းပြီးပစ္စည်းတွေအကုန်သိမ်းပလိုက်တယ်ဟင်လုပ်ငန်းရှင်တွေခွေးဖြစ်ကုန်ကြတာအဲ့ဒါအာဏာရှင်အောက်မှာနေတဲ့လုပ်ငန်းရှင်တွေနွေဦးတော်လည်းရေးကြီးကိုငါတို့လောရမှာကြောက်တယ်ဆိုတဲ့လုပ်ငန်းရှင်တွေနွေဦးတော်လည်းရေးကြီးကိုမပါရဲဘူးဆိုတဲ့လုပ်ငန်းရှင်တွေအကုန်လုံးဒုက္ခရောက်ကုန်ပြီအကုန်လုံးခွေးဖြစ်ကုန်ပြီဒါကြောင့်အာနာရှင်အာနာရှင်ဆိုတာကဘယ်အိမ်တကားကိုမှလာမခောက်ရဲတဲ့အာနာရှင်ဆိုတာမရှိဘူးနော်အခုအာနာရှင်တိုင်းအာနာရှင်တိုင်းကနေဝင်လက်ထက်မှာလည်းပဲစီးပွားရေးလုပ်ငန်းရှင်တွေရဲ့အိမ်တွေကိုတကားခောက်ပြီးတော့ပစ္စည်းတွေအကုန်သိမ်းလူတွေကိုဖမ်းဆီးထောင်ချအခုမင်းအွန်လိုင်းလက်ထက်မှာလည်းပဲမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးကိုအပြစ်ဖို့ပြီးတော့အိမ်တကားလာခောက်ပြီးတော့အကုန်လုံးဖမ်းဆီးတယ်ထောင်ချတယ်ငွေညစ်တယ်ရှိသမျှတွေအကုန်သိမ်းတယ်အဲ့တော့ကောင်းကြသေးရဲ့လားစီးပွားရေးလုပ်ငန်းရှင်တွေစိန်ရစ်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေတော်လိုင်းလောက်ရမှာကြောက်တယ်စီးပွားရေးလုပ်ငန်းရှင်တွေသူတို့စီးပွားရေးပျက်စီးမှကြောက်တယ်စီးပွားရေးလုပ်ငန်းရှင်တွေအခုတော့သူတို့စီးပွားရေးကြီးပွားရေးတွေအကုန်လုံးကိုမဲအောင်လိုက်ကဖန်စီသိမ်းထောင်ချတော့ဗာတက်နိုင်သေးတယ်လေเนาะဖန်စီသိမ်းထောင်ချတော့ဗာတက်နိုင်တယ်လေအဲ့ဒါကြောင့်မလို့အာနာရှင်တွေဆိုတာတစ်နှစ်ကိုယ်အိမ်တကားပေါက်ကိုစိုက်စိုက်မြတ်မြတ်ကြီးဖိတ်စာနဲ့မဖိတ်ဘဲနဲ့ရောက်လာလိုက်မယ်ရောက်လာလိုက်မယ်အနည်းနဲ့အမြန်ပဲရှိတယ်ပေါ့နော်နောက်တစ်ခုကဒါတော်တော်လေးကောင်းတဲ့သတင်းတောင်တန်းမြေပြန့်မခွဲကြပဲလူမျိုးပေါင်းစုံလူထုတရလုံးဆင်နွှဲနေသည့်နေဦးတော်လေးမှာမဟာဗျူဟာမြောက်ဆက်သွယ်ပူပေါင်းဆောင်ရွက်မှုများနှင့်ခေပြောင်းစနစ်ပြောင်းတော်လန်ရေးကိုအောင်မြင်သည့်အထိလက်တွဲဆောင်ရွက်မယ်လို့ပအုပ်အမျိုးသားဖက်ဒရယ်ကောင်စီ PNFC ကဒီကနေ့ပြောကြားလိုက်တယ်လူတော်လည်းရေးကြည့်ကိုငါတို့တိုင်းရင်းသားတွေအကုန်လုံးတောင်တန်းညီပြတ်မခွဲဘဲနဲ့เนาะဘသူကဘာလိုချင်တယ်ဘသူကဘာဖြစ်ချင်တယ်အဲ့ဒါတွေမပြောနေဘဲနဲ့ဘုံရံသူအာနာရှင်ကိုငါတို့တို့
အားလုံးလက်တွဲညီညီနဲ့တိုက်ထုတ်ကြစို့တဲ့အဲ့ဒါဘသူကပြောတာလဲဆိုပို့အမျိုးသားဖက်ဒရယ်ကောင်စီကပြောတာဒါတိတ်ကောင်းတဲ့စကားပဲကရင်ပြည်နယ်ကိုငါတို့ပိုင်တယ်ကချင်ပြည်နယ်ကိုငါတို့ပိုင်တယ်ရခိုင်ပြည်နယ်ကိုငါတို့ပိုင်တယ်ဘယ်တိုင်းကိုတော့ငါတို့ပိုင်တယ်ဆိုပြီးအဲ့ဒီလူတွေမပြောဘဲနဲ့တောင်တန်းမြေပြတ်နေမခွဲကြမယ်ဘသူပိုင်တယ်ငါပိုင်တယ်ဒီမပြောနေဘဲနဲ့ဘုံရန်သူဖြစ်တဲ့ဒီစစ်ခွေးတွေကိုငါတို့တိုင်းရင်သာညီကုံမားတွေအကုန်လုံးစည်းစည်းတလုံးညီညီညွတ်ညွတ်နဲ့စုပေါင်းပြီးတော်လှန်ကြစို့တဲ့ဒါပုတ်ဖရအမျိုးသားကောင်စီကပြောတဲ့စကားသိကောင်းတယ်နောက်တစ်ခုကဒါနိုင်ငံခြားသတင်းထိုင်းနဲ့ပတ်သက်တဲ့ဘန်ကောက်မှာအွန်လိုင်းလိမ်လည်သူတွေရှိတဲ့နေရာ30ကျော်ကိုထိုင်းအာဏာပိုင်တွေတပြိုင်တည်းဝင်စီးတယ်ထိုင်းကတော့တော်တော်မိုက်တယ်တနေ့တနေ့ခရိုလောင်းကစားတွေကိုဖမ်းလိုက်ငွေကြေးခဝါချတဲ့သူတွေကိုဖမ်းလိုက်မိုးရေရာစားတွေကိုဖမ်းလိုက်နော်အွန်လိုင်းမှာငွေလိမ်လည်တဲ့သူတွေကိုဖမ်းလိုက်နေအိုးထိုင်းအစိုးရကတော့တော်ချမ်းသာတယ်ပိုင်ဆိုင်မှုတွေအများကြီးရတယ်နော်ဒီကနေ့ဆိုဘန်ကောက်မှာအွန်လိုင်းငွေလိမ်လည်သူတွေရှိတဲ့နေရာပေါင်း30ကျော်ကိုတပြိုင်တည်းဝင်စီဖန်စီတယ်ဆိုတော့ထိုင်းနိုင်ငံအစိုးရပတ်စံနေအများကြီးရပါနောက်တစ်ခုကမင်းအောင်လှိုင်ရဲ့ပထွေရုရှားကတော့သွားရှာပြီရုရှားဒေသ6ခုကိုဒရုန်းတွေနဲ့ယူကရိန်းအပြင်းထန်တိုက်ခိုက်တယ်နော်ရုရှားဒေသ6ခုကိုဒရုန်းတွေနဲ့ယူကရိန်းကအပြင်းထန်တိုက်ခိုက်တယ်အခုယူကရိန်းရဲ့တံပြန်ထိုးစစ်ကရုရှားနိုင်ငံထဲကိုရောက်နေပြီအခုရုရှားကအမေရိကန်ထုတ် F-16 တိုက်လေယာဉ်နေနဲ့အခုရုရှားကိုတိုက်တော့မှာကဘာရက်ကထောက်ပံ့ထားတဲ့ဒရုန်းနေနဲ့အခုရုရှားနိုင်ငံထဲအထိကိုယူကရိန်းကတိုက်နေပြီနော်ရုရှားနဲ့ယူကရိန်းစစ်ဖြစ်တာ18လနဲ့19လရှိခဲ့ပြီအေးအခု16လနီးပါးကြာနေတဲ့ယူကရိန်းရုရှားစစ်ပွဲဟာရုရှားအခြေအနေမကောင်းတော့ဘူးရုရှားနိုင်ငံသားတွေကမ္ဘာတဝန်းကိုအကုန်ထွက်ပြေးပြီးစစ်ပေးရှောင်ကုန်ကြပြီပူတင်တော်က ICC ဖမ်းမှာကြောက်လို့ဘယ်နိုင်ငံမှမသွားရတော့ဘူးအခုယူကရိန်းရဲ့တံပြန်ထိုးစစ်တွေကလည်းပဲရုရှားနိုင်ငံတည်းတည်းရောက်လာခဲ့ပြီနောက်ဆုံးကြရင်မင်းအောင်လှိုင်ရဲ့ပထွေယူကရိန်းတို့မင်းအောင်လှိုင်ရဲ့ပထွေရုရှားတို့နော်ပူတင်တို့ကျင်းဆိုကျိုးစင်ရောက်တော့မှကျိုးစင်ရောက်တာတော့မှရိုးရိုးမရဘူးเนาะပူတင်လည်းပဲ ICC ရောက်မယ်ကျိုးစင်မဲအောင်လိုက်မယ် ICC ရောက်မယ်ကျိုးစင်အကိုကြီးနဲ့ညီလေးပထွေးနဲ့သားကျိုးစင်ကိုတော့မှအတူတူရောက်မယ်ဂိမ်းဆိုင်တော့မှကျိုးစင်ညီကိုပေါ့ဗျာကျိုးစင်ညီကိုခစ်တဲ့အပရိမြင့်ကျိုးစင်ညီကိုပေါ့ဗျာဒါကြောင့်ပူတင်နဲ့မဲအောင်လိုက်ဟာဒီခစ်တဲ့မှာကျိုးစင်ညီကိုအဖြစ်ဘုန်းတို့မြင်ရမလားဆိုတာဒါစိတ်ဝင်စားနဲ့စောင့်ကြည့်ရမယ့်အခြေအနေပဲเนาะဒါကြောင့်ဘဘုန်းရဲ့ live ကလေးကိုအဆုံးသတ်ရရင်ຫນွေဥတော်လည်းရေးကြီးဘလောက်တောင်ထိတိရရောက်နဲ့အောင်မြင်ပြီးဆုံးနေသပြီလဲဆိုလို့ရှင်ကြန့်ခိုင်ရေးပါတီဝင်တွေကိုစစ်တင်နှန်းပေးနေရတဲ့အထိမြေပြင်မှာစစ်ခွေးမရှိတော့เนาะအိုးစစ်ခွေးတွေတကောင်နဲ့တကောင်မင်းပါကောင်နဲ့ငါပါကောင်နဲ့ခြေရချင်းတမ်းပြီးပြန်ပြစ်တတ်ကုန်ကြတယ်စစ်ခွေးတွေဖျဲသီးလောက်ကုန်တယ်စစ်ခွေးတွေပြည်သူနဲ့ပူးပေါင်းတယ်စစ်ခွေးတွေတစ္ဆာဖောက်တယ်စစ်တိုင်းမှုတွေကိုဖမ်းဆီးတယ်ဗိုလ်ချုပ်တွေကိုနေရပြောင်းတယ်ယာဓုတွေဖြုတ်တယ်လူယုံတော်တွေကိုဖမ်းတယ်ဟောစစ်တပ်ထဲမှာတယောက်နဲ့တယောက်မျက်နှာမကြည့်ကျင်လောက်အောင်ယုံကြည်မှုတွေပျက်စီးသွားပြီဘလို့မှစစ်တက်ကြီးဟာစောက်တီလို့မရတော့ဘူးเนาะရှေတန်းကိုထွက်ပြီးသေပေးမဲ့စစ်ခွေးတွေကလည်းမရှိတော့ရှေတန်းရောက်နေတဲ့တရင်မှုတွေတောင်မှအမိတ်မနာခံအာဏာတွေဖိစံကုန်ကြပြီအဲ့တော့အခုကြက်ဖို့ပါတီဝင်တွေကိုစစ်တန်းန်းပေးပြီးရှေတန်းကိုပို့တော့မယ်เนาะတောင်ကြီးမှာရှိတဲ့ရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့စီဒီအမ်မလုပ်တဲ့စစ်ကြုံတွေဂျုံဝဲစားငနွားစီဒီအမ်တွေကိုလည်းပဲအခုစစ်တန်းတန်းနေပေးပြီးတော့ရှေတန်းနေပို့တော့မယ်အချိန်တွေကတော်တော်လေးစိုးနေပြီဟွန်း
နောက်တစ်ခုကနေပြီးတော့ကို PDF တွေအချိန်မရလာတိုက်နိုင်တဲ့အတွက်ကြောင့်အသင့်ပြင်ဆင်သားပါတဲ့ကြောက်နေလိုက်ကြတာဗျာကြောက်နေလိုက်ကြတာနှစ်ပေါင်း80ကျော်အခိုင်မာတိဆောက်ထားတဲ့ Standard Army ကြီးကကမ္ဘာအဆင့်38ရှိတဲ့ Standard Army ကြီးကနှစ်ပေါင်း80ကျော်နိုင်ငံရဲ့သင်္ကြန်ဇာတ်တွေကိုခိုးရောင်ခိုးဝယ်လုပ်ပြီးလက်နက်တွေမြောင်များစွာတပ်ဆင်ထားတဲ့ Standard Army ကြီးကမနေ့တနေ့ကမှပေါ်ပေါက်လာတဲ့ PDF တွေကိုနေပြီးတော့ဘယ်နေ့ဝင်တိုင်မလဲဆိုပြီးတော့ကြောက်နေလိုက်ကြတာတဲ့နော်နေပြီးတော့ဘယ်နေ့ဝင်တိုင်မလဲဆိုပြီးတော့ကြောက်နေလို့နေပြီးတော့မှအခုစစ်ခွေးတွေရဲခွေးတွေနဲ့ဘန်ကာကြီးတွေစောက်ထားတယ်နော်အခုအသင့်ပြင်ထားကြတယ်ငါလိုအားလုံးနေပြီးတော့ဆို PDF တွေကလာတော့မလာသေးဘူးနော်လေနဲ့ပဲ6ကရှိသေးတယ်စခွေးတွေခင်ဗျာနေပြီးတော့မှပြာရတွေခတ်နေပြီနေပြီးတော့မှအစည်းဝေးပွဲလုပ်နေတယ်တဲ့နေပြီးတော့ကို PDF တွေဘယ်နေ့ဝင်တိုင်းမလဲမသိဘူးအသင့်ပြင်ထားကြတယ်နေပြီးတော့ကိုပေးတွေရွတ်ကြတယ်ပဋ္ဌာန်းတွေရွတ်ကြတယ်ဓမ္မစကြာတွေရွတ်ကြအနတ္တလက္ခဏာတုတ်တွေရွတ်ကြရရရီခြေကြဓာတ်ရိုက်တက်စင်တွေလုံးကြဩစခွေးတွေခင်ဗျာကြောက်နေလိုက်ကြတာနော်စခွေးတွေဆိုတော့အဲ့ဒီလိုအခြေအနေတွေဖြစ်နေပြီနေပြီးတော့မှလေနောက်တစ်ခုကအခုစစ်တပ်ထဲမှာတရင်မှုတွေကိုဖန့်ဗိုလ်ချုပ်တွေကိုဖန့်လူယုံတွေကိုဖန့်ဟောစစ်ဗိုလ်ချုပ်တွေကိုယာရုကဖြုတ်တာပြီးခဲ့တဲ့မဟာဝိဇ္ဇယဖရာကြီးရေသက်ချပွဲတော့က62ယောက်အခုဆိုစစ်တပ်ထိုက်တန်းအရာရှိ9ယောက်အကုန်လုံးကိုယာရုတွေဟိုရွှေ့ဒီရွှေ့ဟိုဖြုတ်ဒီဖြုတ်ဟိုတက်ဒီတက်နဲ့စစ်ခွေးတွေပြာရခတ်နေကြတယ်ယာရုတွေဖြုတ်တယ်ဖမ်းစီးတယ်ထောင်ချတယ်တေရန်ချတယ်ဩစစ်ခွေးတွေနော်ဒါဟင်းသာကိုတောင်ဇက်နော်ဇက်တူသာပြန်ဆားတာနော်ဇက်တူသာပြန်ဆားတာအချင်းချင်းကိုပြန်ပြီးစော်နေကြတာအချင်းချင်းကိုပြန်ပြီးစော်နေကြတာဆိုတော့နောက်တစ်ခုကအခုရှေတန်းရောက်တဲ့တည့်ရင်မှုတွေပေမာကြောက်လို့တဲ့ရှေတန်းထွက်ပြီးစင်မတိုက်နိုင်တော့ပါဘူးဆိုပြီးတော့အမိတ်မနာကန်အာနာဖီဆန်ကြတယ်အဲဒီလိုအမိတ်မနာကန်အာနာဖီဆန်ရမလားဆိုရင်မင်းအောင်လိုင်ကတည့်ရင်မှုတွေကိုထောင်တန်းနှစ်20ချတယ်အရင်တော့ကအမိတ်မနာကန်အာနာဖီရတယ်ဆိုရင်ထောင်တန်း3နှစ်ပဲချတယ်နော်ထောင်တန်း3နှစ်ပဲချတယ်အခုရှေ့တန်းရောက်နေတဲ့တရင်မှုတွေတရင်မှုတွေစစ်မတိုင်နိုင်တော့ဘူးစစ်တိုင်ရင်သူတို့သိမယ်ဆိုတာသိတယ်ဒါကြောင့်ငါတို့အသက်နဲ့ခန္ဓာကိုယ်တော့အိုးစားမကွဲနိုင်ဘူးမင်းအောင်လိုက်ကိုမကာကွယ်နိုင်ဘူးဆိုပြီးတော့တရင်မှုတွေတတော်များများကအမိတ်မနာခံအာနာဖီဆန်ကုန်ကြတယ်အဲ့ဒါကိုမင်းအောင်လိုက်စစ်တဲ့ကလည်းအမိတ်မနာခံအာနာဖီဆန်ရမယ်ဆိုပြီးတော့တရင်မှုတွေကိုနှစ်20ထောင်ချတယ်အဲ့ဒါစစ်တပ်ထဲမှာဖြစ်ပျက်နေတဲ့သတင်းနေနော်ဒါကြောင့်ဗမုံတို့ပြည်သူတွေကိုပြောပြကြင်တာကနှွေဥတော်လည်းရေးကြီးကမကြတော့ဘူးတော်လည်းရဲ့အဆုံးဖြတ်ကာလမကြခင်အချိန်ပိုင်းတွင်းမှာရောက်လာတော့မယ်ဆိုတာကိုဗမုံတို့ပြည်သူတွေကိုပြောချင်နေတယ်ပဲဗမုံရဲ့လက်ကလေးကိုအဆုံးသတ်လိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကြံ့မာချမ်းသာကြပါလိမ့်ဗျာတော်လည်းရေးကြီးရဲ့အဆုံးဖြတ်ကာလဟာတိတ်မကြခင်အချိန်ပိုင်းတွဲကိုမှဟုံးကနေဒိုင်းကနေမြန်မြန်ဆန်ဆန်ကိုရောက်လာလိုက်မယ်